မင်္ဂလာပါ technical knowledge channel မှာကြိုဆိုပါတယ်ဒီနေ့ technical training လေးကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ PDZ camera လေးပေါ့နော် EZVNZ ကထုတ်တယ်ကျွန်တော် PDZ camera လေးရော Pantech camera လို့လည်းခေါ်တော့ပေါ့နော် wifi camera wireless လည်းအသုံးပြုလို့ရဆိုကျိုးနဲ့လည်းကျွန်တော်အသုံးပြုလို့ရတယ်ဒီ IP camera လေးဖြစ်ပါတယ်ဒီကောင်လေးကဘယ်မှာသုံးလဲဆိုတော့ကျွန်တော်တို့ဒီ ceiling မှာတက်ပြီးတော့လည်းသုံးလို့ရတယ်ကိုယ့်ရဲ့ဒီအခန်းထဲမှာရှိတဲ့ table တစ်ခုပုံမှာလည်းကျွန်တော်တို့တင်ပြီးတော့အသုံးပြုလို့ရတယ်ကိုယ့်အခန်းထဲမှာအဲကောင်လေးကိုထားပြီးတော့ကျွန်တော်တို့ remote တနေရာနဲ့ internet connection ရနိုင်မယ်ဆိုလို့ရှိရင်ကျွန်တော် remote တနေရာနဲ့ကိုယ့်အခန်းကိုပြန်ပြီးတော့လုံခြုံရေးရပြန်ကြည့်လို့ရမယ်remote တနေရာဥပမာကိုနိုင်ငံခြားသွားနေတဲ့ကိုအခန်းထဲဟာကိုကိုအခန်းထဲမှာဘယ်သူတွေဝင်နေလဲဘာတွေလုပ်နေလဲသိချင်လို့ရှိရင်အဲကျွန်တော်တို့ကတုံးတဲ့ဒီ security camera အမျိုးစားလေးဖြစ်ပါတယ်အဲဒါကောင်ကသူ့ရဲ့ model လေးကို C6000 လို့ခေါ်ပါတယ်ဒါလေးပါ okay ဒါက internet PT camera လို့ခေါ်တာပေါ့နော်internet PT camera လေးလို့လည်းကျွန်တော်တို့ခေါ်တယ်သူ့ရဲ့ specification ကတော့ဘာလဲဆိုတော့ဒါသူ့ရဲ့ name ကတော့ C6000 လို့ခေါ်တယ်သူ့ရဲ့ model ကတော့CV246 လို့ခေါ်တာပေါ့နော်246လို့ခေါ်မယ်သူရဲ့ PT angle ကတော့ PTZ PT angle လေးကဘယ်လိုရှိမှာဆို340ပတ်ချလဲ340လှည့်လို့ရမယ်အပေါ်အောက်120လှည့်လို့ရမယ်ဆိုတဲ့သဘောပေါ့ Okay ပြီးတော့ပြီးတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီ smart align နဲ့ motion detection ဆိုတာပါမယ် motion detection ဆိုတာကကျွန်တော်တို့ moving လုပ်နေတဲ့ subject တစ်ခုကိုကျွန်တော်တို့က detect light လုပ်နေတဲ့ function ပါတယ်ရွှေလျားနေတဲ့အရာတစ်ခုကို tracking လုပ်နေတဲ့ function တွေပါမယ်ပြီးရင် wifi ပါမယ်ပြီးရင်တော့ကြတော့ storage အနေနဲ့ကြတော့ကျွန်တော်တို့maximum 256 gig အထိကိုကျွန်တော် micro sd card site လို့ရမယ်power ကြောင့် USB connection ကနေပြီးတော့ adapter ခံပြီးတော့ power ကျွေးရတဲ့သဘောပါ network port တစ်ပေါက်ပါမယ်ကျွန်တော် wifi ပါမယ်ပေါ့နော်ဒါကတော့ကျွန်တော် power consumption နဲ့ပတ်သက်တဲ့ဟာလေးပါဒါကတော့မလိုပါဘူး okay id ကျွန်တော်တို့ဒီ camera လေးကိုဒီ camera လေးကိုကျွန်တော်တို့ဘယ်လိုအသုံးပြုလဲဘယ်လို installation ပြုလုပ်တယ်ဆိုတာကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်ဒါကောင်လေးက C6CM ဆိုတဲ့ကျွန်တော်တို့ဒီ EZVN ထုတ်တဲ့ PT camera လေးပါ okay ကျွန်တော် unboxing လုပ်ကြည့်အောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ကင်မရာလေးတစ်လုံးပါမယ်ပေါ့နော်ဒါကျွန်တော် online မှာကျွန်တော်ခုနကပြောပြတဲ့အတိုင်းပဲဒီကင်မရာလေးပေါ့နော် set view set ဆိုပြီးတော့နော်ပြီးတော့သူ့ရဲ့အနောက်မှာကျွန်တော်တို့ပါတဲ့ port တွေကိုကြည့်အောင်ဒီကောင်ကကျွန်တော် USB နဲ့ပေါက်ပြန်ပြီးတော့ network port တစ်ပေါက်ပါမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ micro sd card တွေပါရတော့ဒီကောင်လေးရအောင်ပါပါဒီကောင်လေးကိုထည့်ရတာပါဒီကောင်လေးကိုခွာလိုက်လို့ရှိရင်ကျွန်တော်တို့ micro sd card နဲ့ကျွန်တော် reset button ပါပါတယ်ကောင်လေးပါဒါဆိုလို့ရှိရင်ဒီဘက်ကကျွန်တော် micro sd ထည့်တဲ့အပေါက်ပါဒီဘက်ကကျွန်တော် reset button လေးပါပထမဆုံးဆက်စခြင်း configuration ဆက်လုပ်မှုဆိုရင်ကျွန်တော် reset လေးတစ်ခေါက်တော့ပြန်လုပ်ပေးတင်ပါတယ် okay ဒါကတော့သူ့မှာပါတဲ့ဒီ port တွေပါနော်port တွေပြီးတော့သူ့ထဲမှာပါသေးလဲဆိုတော့သူနဲ့ပတ်သက်တဲ့သက်ဆိုင်ရာကျွန်တော်တို့ဒီ crystal guide လေးတစ်ခုပါမယ်ပြီးတော့ပြီးရင်သူနဲ့ပတ်သက်တဲ့ကျွန်တော်တို့မှာ power project ပါမယ်ပြီးတော့သူနဲ့ပတ်သက်တဲ့ adapter ပါမယ်ပြီးတော့ကျွန်တော်တို့ဒီမှာ ceiling မှာ mount လုပ်ဖို့အတွက် screw အရာပြဖို့အတွက်ဟာလေးတစ်ခုပါမယ်ပြီးတော့သူ့ ceiling မှာ mount လုပ်ဖို့အတွက်ကိုတစ်ခုပါမယ်ပေါ့နော်ကျွန်တော်တကယ်တော့ဒီကောင်လေးကကြတော့ကျွန်တော်တို့ဒီ ceiling မှာအပေါက်ဖောက်ပြီးတော့ကျွန်တော်တို့ထားရတာပါဒါဒီလိုလေးကျွန်တော်တို့ ceiling မှာအပေါက်သုံးပေါက်ဖောက်ပြီးတော့ကျွန်တော်တို့ဒီအားလေးကို ceiling မှာအရင် mount လုပ်ပါ mount လုပ်ပြီးတော့မှဒီကင်မရာအောက်ခြေအထိုင်လေးကိုကျွန်တော်တို့ဆွတ်လိုက်ရမှာဖြစ်ပါတယ်ဒီကောင်လေးပါအဲ့တော့ဒီထဲမှာပါတဲ့ပစ္စည်းလေးညာကင်မရာပါမယ်ပြီးတော့သူ့အတွက်ဂျိုးပါမယ် power ဂျိုးပေါ့နော် USB power ဂျိုးပါမယ် adapter ပါမယ်ပြီးတော့ mount လုပ်တဲ့ဟာလေးတစ်ခုပါမယ်ဒါလေးပါမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ configuration စပြီးတော့လုပ်ကြည့်အောင်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီကင်မရာလေးကိုကျွန်တော်တို့ PT ကင်မရာလေးကိုကျွန်တော် USB ကနေပြီးတော့ကျွန်တော်တို့ power ပေးလိုက်မှာဖြစ်ပါတယ် USB ကနေပြီးတော့ကျွန်တော်တို့ဟိုအရင်ဆုံး power လေးပေးလိုက်ပါ power ပေးလိုက်တဲ့နဲ့ကျွန်တော်တို့ဒီမှာ signal နဲ့ mic လေးကအနီရောင်လေးဖြစ်နေမှာဖြစ်ပါတယ် okay အရင်ဆုံးနောက်တစ်ခုကကြတော့ကျွန်တော်တို့ကဒီကောင် remote ကနေကြည့်မှာ remote တနေရာနေကြည့်မှာဖြစ်တဲ့အတွက်ကြောင့်အရင်ဆုံးကျွန်တော်ကဘာလုပ်ရမလဲဆိုကျွန်တော် local wifi ကိုအရင်ချိန်ပေးရမှာပါကျွန်တော်တို့အိမ်မှာရှိတဲ့ internet ရဲ့ wifi ကိုကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ် okay ကျွန်တော်စရွေးလုပ်ကြည့်အောင်အဲ့တော့အရင်ဆုံးက
ကျွန်တော်တို့ဒီ EZVIZ ဆိုတဲ့ကျွန်တော်တို့ဒီ application ကိုကျွန်တော်တို့တက်ဆိုင် Android မှာပဲဖြစ်ဖြစ်တက်ဆိုင် iOS မှာပဲဖြစ်ဖြစ်အဲကျွန်တော်တို့ down ထည့်အောင်မှာဖြစ်ပါတယ်အရင်ဆုံး EZVIZ ဆိုတဲ့ကျွန်တော် application နဲ့ကိုအရင်ဦးဆုံးကျွန်တော်တို့ကဒီဖုန်းမှာကျွန်တော်ရဲ့ local wifi ကိုချိတ်ထားအောင်မှာဖြစ်ပါတယ်ဒါကျွန်တော်ရဲ့ wifi လေးပါ wifi အရင်ချိတ်လိုက်ပါ wifi အရင်ချိတ်ပြီးရတယ်ခုနကကျွန်တော် down ခိုင်းတယ်အဲကျွန်တော်တို့ EZVIZ ဆိုတဲ့ application လေးကိုကျွန်တော်ဝင်လိုက်မှာဖြစ်ပါတယ်ဝင်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ registration လုပ်ဖို့ဖြစ်ပါတယ် registration ရောက်တက်ဆိုင်ရာကိုယ့်ရဲ့ဖုန်းနံပါတ်ပဲဖြစ်ဖြစ်ကျွန်တော်တက်ဆိုင်ရာ email နဲ့ပဲဖြစ်ဖြစ် registration စပြီးလုပ်လို့ရပါတယ်အဲဒီမှာဆိုလို့ရှိရင် new user registration ဆိုပြီးတော့လုပ်အောင်ဖြစ်ပါတယ်အဲ့တော့ဗာနဲ့လုပ်မလဲ email နဲ့လုပ်မလားဖုန်းနံပါတ်နဲ့လုပ်မလားဆိုတော့တကူကူရွေးလို့ရအောင် okay ကျွန်တော်တို့ဖုန်းနံပါတ်နဲ့ register လုပ်ကြည့်အောင် okay ဒါကတော့ကျွန်တော် country ကိုရွေးပေးအောင်ဖြစ်ပါတယ် country ဆိုရင်ကျွန်တော်မြန်မာကိုရွေးပေးအောင်မှာဖြစ်ပါတယ် okay ကျွန်တော်မြန်မာကိုရွေးပေးလိုက်ပါပြီ finish ပါအဲ့တော့ကျွန်တော်တို့ဖုန်းနံပါတ်ကိုစရွေးရိုက်ပါမယ်09411163ပါ get verification code ဆိုတာကိုတစ်ချက်နှိပ်လိုက်ပါအာသူကကျွန်တော်တို့ဖုန်းကိုကျွန်တော် message ပို့ပါလိမ့်မယ် verification code လေးကို message ပြန်ပို့ပါလိမ့်မယ် sorry ကျွန်တော်ဖုန်းနံပါတ်မှာပါလို့ပါ09113563ပါ okay okay သူကဒီမှာ account registration အတွက် security code ပေးပါတယ်1680ဆိုတာကို message ပြန်ပို့ပေးပါတယ်1680ဆိုပြီးတော့ချက်နေပြီးတော့ next level ဆက်သွားပါဒါဆိုလို့ရှိရင်ကျွန်တော် username တောင်းပါတယ် username ကတော့ကျွန်တော်ကြိုက်တာပေးလို့ရပါတယ် DECHNICAN technical လို့ပေးရမယ်ကျွန်တော် password ကတော့ကျွန်တော်တို့စိတ်နဲ့တရားပေးလို့ရပါတယ်12345678 okay 12345678 okay finish လို့ရလိုက်ပါဒီအပေါ် password နဲ့အောက်က password ကတူအောင်ဖြစ်ပါတယ် only numeric value တဲ့ okay အဲ့တော့ password ကတော့ကျွန်တော်နှစ်မျိုး complex ဖြစ်အောင်ပေးရမှာဖြစ်ပါတယ်ဆိုပါစို့ဟုတ်တရားအကြည့်လိုက်မယ် DECH DECH 12345 okay DGC DECH 12345 okay ပါusername နဲ့ already existed username ကကျွန်တော်တို့ရှိပြီးသားဖြစ်နေပါလေတဲ့အဲ့တော့ username ကိုကျွန်တော်တို့တကူထည့်ပါမယ် okayokay as a registration ဆက်ပြီးလုပ်လာပြီ register ဖြစ်ပြီးသွားပါပြီ auto login သူဝင်มาဖြစ်ပါတယ် okay အဲ့တော့ are you sure you want to enable fingerprint login and so later လုပ်ပေးလိုက်ပါဒါမှမလုပ်ပါဘူး okay ကျွန်တော်တို့ device ကို add လုပ်มาဖြစ်ပါတယ်အဲ့တော့ add device ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ add device ကိုနှိပ်လိုက်ပြီဆိုတာနဲ့အဲကျွန်တော်တို့ဒီ camera လေးရဲ့ကျွန်တော်တို့ camera လေးရဲ့အနောက်မှာကျွန်တော်တို့ဒီ QR code လေးရှိပါတယ် QR code လေးကိုကျွန်တော်တစ်ချက် scan ဖတ်လိုက်ပါokay အဲ့တော့သူရဲ့ serial number နဲ့ကျော် QR code လေးထွက်လာမှာဖြစ်ပါတယ် next လေးဆက်နေပါပြီးတော့ကျွန်တော် next နဲ့ပဲဆက်နေပါအဲ့တော့ဆိုလိုရတဲ့ဘောက device လေးနဲ့ကျွန်တော်ဆိုလိုရကဒီကျွန်တော် local wifi နဲ့အဲကျွန်တော်ဒီ camera လေးကအကွာအဝေးကိုသူကသတ်မှတ်ထားတာပါဒီမှာကျွန်တော် 1.5 meter ဆိုရင်ကျွန်တော်ဘယ်လောက်မှမရှိဘူးကျွန်တော်ဘာလို့ပဲရှိမလဲအဲ3ပေ4ပေလောက်ပဲရှိမှာပေါ့နော်အဲ့တော့အဲ့ဟာပုံမှန်ကျွန်တော်အခုကျွန်တော်ဒီကျွန်တော် on chart တဲ့မှာကျွန်တော်စမ်းကြည့်တာတော့15ပေပေ20ပေါ့နော်ပေ60အထိပေ20ပေ30လောက်အထိကိုကျွန်တော်ဒီ wifi signal နဲ့ဆိုရင်အဆင်ပြေပါတယ်အဲ့တော့ wave လို့ရှိရင်ကျွန်တော်ဒီကောင်လေးနဲ့ router နဲ့ကြားထဲမှာ connection မရတာလေးဖြစ်ကောင်းဖြစ်နေမှာဖြစ်ကောင်းဖြစ်နေမှာလေအဲ့တော့15ပေအတွင်းလောက်ဆိုပြီးတော့ပို့ပြီးတော့တည်ကြပါတယ်okay 15 minute အတွင်းမှာရမယ်ဆိုလို့ရှိရင် wifi လေးကလည်း wifi signal ကသူရဲ့အနီးနားမှာနေနေကောင်းလေပေါ့နော်မိမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ် okay အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ wifi ပေါ့နော်ဒါကျွန်တော်ရဲ့ wifi မှာကျွန်တော် wifi ရဲ့ password ကိုတောင်းပါတယ်ကျွန်တော်တင်တဲ့ဒီ technical tutorial လေးတွေကမိစီတို့အတွက်အသုံးဝင်တယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ subscribe button လေးကိုနှိပ်ထားပေးပါပြီးရင်သူ့ဘေးမှာရှိတဲ့ဒီ lan icon လေးကိုလည်းတစ်ချက်နှိပ်ထားပေးပါဒါမှသာကျွန်တော်အစ်စ်တင်လိုက်တိုင်း line message တွေရှိမှလာပုံမှန်ဖြစ်ပါတယ်โอเคကျေးဇူးတင်ပါတယ်ကနက်လောက်လိုက်ပါ join လုပ်ပါHello.
okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီမှာ device လေးอ่ะပေါ်ออกပါပြီ view device ဆိုတစ်ချက်နေပါ okay အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ device လေးပေါ်ออกပြီ double click နေလိုက်ပါ okay အဲ့တော့ကျွန်တော်တို့ horizon view ကြောင်းလိုက်ပါမယ် okay အဲကျွန်တော်တို့ဒါလေးကကျွန်တော် wifi နဲ့ဟိုချိန်ပြီးတော့ကျွန်တော်တို့ဟိုဒီကင်မရာလေးကိုကျွန်တော် configuration လုပ်လိုက်တဲ့သဘောပါအဲတော့ဒါတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ပန်းတက်လေးယူလိုက်ပါပြီးရင်ကျွန်တော်တို့အပေါ်ဆွဲတင်လိုက်ရင်ကင်မရာလေးကအပေါ်မော့ပါဖြစ်ပါတယ်ဘေးကိုဆိုရင်ကျွန်တော်ဒီ packing လုပ်လို့ရပါတယ်ဘေးကိုကြည့်လို့ရပဲဒါဆိုလို့ရှိရင်ဒီဘက်ကိုထည့်ကြည့်လို့ရမယ်အဲဒါဒီ out ဆိုရင်ကျွန်တော် out ပေါ့ okay ဟုတ်လို့နော်အဲ့ဒီကိုကျွန်တော် configuration ပြုလုပ်ဖို့ကိုကျွန်တော်ပြပြပေးတာဖြစ်ပါတယ်ပြကြအောင်ကျွန်တော်ဒါလေးတစ်လုံးဝင်လိုက်ပြီဆိုရင်ကျွန်တော် SD card တော့ထည့်ရမှာပေါ့ SD card ထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်အိမ်မှာကျွန်တော်လုံခြုံရေးရလဲကျွန်တော်အိမ်ကိုကိုအိမ်ကိုလည်းပြန်ကြည့်လို့ရမယ်ကိုခန်းထဲမှာထားချင်းကိုခန်းမျိုးလည်းကျွန်တော် remote တနေရနေပြီးတော့ကိုအိမ်မှာ wifi ရှိတယ်ဆိုလို့ရှိရင်ကျွန်တော် remote တနေရနေပါတိုင်းပြီးတော့ကြည့်လို့ရမှာဖြစ်ပါတယ် okay အားလုံးကျေးဇူးတင်ပါတယ်